ာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ5ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်ကျွန်မအာမာဒီနေ့သတင်းတွေအထဲမှာတော့တိုက်ပွဲတွေဖြစ်နေတဲ့ဖက်ကန်တမခန်တက်စခန်းကိုစစ်ကူလာတဲ့စစ်ကြောင်းဟာတိုက်ခိုက်ခံရပြီးတော့ပြတ်သွားပါတယ်။ပုံနှကျုံမြို့နယ်တစ်ခုလုံးကိုအပီးသက်သိမ်းပိုက်နိုင်ခဲ့ပြီလို့ရခိုင်တပ်တော် AA ကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်မိုးမောင်းမြို့နယ်မိုင်ချန်ရံချားမှာရှိတဲ့ရွာတစ်ရွာမှာမြေရှားတပ်ထုတူးဖော်မှုကိုဒေသခံတွေကဘာလို့ကန့်ကွက်နေပါသလဲ။စစ်ကောင်စီတပ်ဖွဲ့တွေမရှိတော့ပေမဲ့ဂရင်းပြည်ဒီမော့ဆူမြို့နယ်ထဲကနေမြေကန်တွေဘာကြောင့်အိမ်မပြန်နိုင်သေးတာလဲဆိုတာနဲ့စစ်မှုမထမ်းမနေရဥပဒေအောက်မှာ KNU တထုံခိုင်တဲ့တော်လိုင်းကြီးလှုပ်ဖို့ပူပေါင်းလာတဲ့လူငယ်တွေဘလောက်ထိများနေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ဖားကမြို့နယ်တမခန့်ကျေးရွာဖုန်ကြီးကျောင်းမှာတပ်ဆွဲနေတဲ့စစ်ကောင်စီတပ်နဲ့ရှမ်းနီတပ်မတော် SN ပူးပေါင်းတပ်အင်အား60ဝန်းကျင်ကို KIA နဲ့ KPDF ပူးပေါင်းတပ်တွေကဝန်းရံပိတ်ဆို့တိုက်ခိုက်ခဲ့တာကြောင့်စစ်တပ်ဘက်က50ထက်မနည်းတေဆုံးခဲ့တယ်လို့ KPDF ရှစ်တန်းတရင်ရင်မြစ်တွေစီကနေသိရပါတယ်။အဲ့ဒီစစ်ကြောင်းဟာမတ်လ3ရက်နေ့ဖားကနတ်မော်ကျေးရွာတန်တုံးတောင်ဘက်ကနေတမခန့်ဘက်ကိုစစ်ကူပို့ဖို့အတွက်တမခံဖုန်ကြီးကျောင်းအတွင်တက်ဆွဲထားတဲ့အချိန်မတ်လ၄ရက်နေ့ညပိုင်း6နာရီဝန်းကျင်မှာကချင်လူလတ်ရေးတပ်မတော် KIA KPDF ကတွားရောက်တိုက်ခိုက်နိုင်တာဖြစ်တယ်လို့ KPDF တရင်ရင်မြစ်တူက KNG တရင်ဌာနကိုပြောပါတယ်လက်ရှိတမခံကြေးရွာရဲ့အခြေအနေဟာစစ်ကောင်စီ B2C နဲ့ SN ပူးပေါင်းတပ်တွေကရန်ဖန်ရန်ခါရွာတွေကနေအိမ်တွေကိုမီးလိုက်ရှို့နေတဲ့အပြင်လေရင်နဲ့ပုံကျဲနေတာတွေကြောင့်စာတင်ကြောင်းဖုန်ကြီးကျောင်းအပါအဝင်နေအများပြားမီးလောင်ပျက်စီးသွားပြီလို့သိရပါတယ်ရခိုင်ပြည်ပုံနှကျွန်းမြို့ကစစ်ကောင်စီရဲ့နောက်ဆုံးတပ်စခန်းဖြစ်တဲ့ခမရ950တရင်ကိုသိမ်းပိုက်လိုက်ပြန်နောက်ပုံနှကျွန်းမြို့နယ်တစ်ခုလုံးကိုအပိသက်သိမ်းပိုက်နိုင်ခဲ့ပြီလို့ရခိုင်တပ်တော် AA ကထုတ်ပြန်ပါတယ်စစ်ကောင်စီဘက်ကကြီးရီလီခန်းစစ်တွေနဲ့အပြင်းထန်ခုခံနေတဲ့ကြားကနေမနေ့ကမတ်လ4ရက်နေ့မှာပုံနှကျွန်းမြို့နယ်တစ်ခုလုံးကိုရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်ပုံနှကျွန်းမြို့ကိုလက်လွတ်လိုက်ရတဲ့စစ်ကောင်စီတပ်ဟာရသိတောင်ပုံနှကျွန်းကလမ်းမှာရှိတဲ့ဇီဒီပြင်တံတားကိုတိုက်လေရင်နှစည်းနဲ့ဆက်နေကြိမ်တိုင်တိုင်လာရောက်တိုက်ခိုက်ဖျက်ဆီးခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ်ရခိုင်တပ်တော် AA ဟာတစ်တုံညနှစ်ခွန်စစ်စင်ရေးအတွင်းချင်းပြည်နယ်ပလဝါမြို့နယ်ရခိုင်ပြည်နယ်တဲကကြောက်တော်ပေါက်တော်မရောက်ဦးမင်းပြားမြေပုံနဲ့ပုံနှကျွန်းမြို့အပါအဝင်မြို့ခုနှစ်မြို့အထိသိမ်းပိုက်ရရှိထားပါရယ်ဂရင်းနေပြည်မှာတရားဥပဒေစိုးမိုးရင်လုပ်ငန်းဆောင်ရွက်နိုင်ဖို့အတွက်တရားစီရင်ရေးဆိုင်ရာခြေခံဥပဒေနဲ့ပတ်သက်တဲ့တင်ဒန်းတွေကိုပြီးခဲ့တဲ့ဇန်နဝါရီလကစပြီးလူငယ်တွေကိုပို့ချပေးနေပါတယ်ပြည်သူလူထုတွေကိုတရားဥပဒေခွင့်ရင်းအသိပညာပေးနိုင်ဖို့တရားသူကြီးဥပဒေအရာရှိတွေရှေ့နေတွေမွေးထုတ်နိုင်ဖို့ရည်ရွယ်ထားတယ်လို့လည်းဆိုပါတယ်တင်ကြားတဲ့ပါရာရက်တွေကတော့ပြည်မှုဆိုင်ရာဥပဒေရာစုမှုကျင့်ထုံပြည်မှုကျင့်ထုံတက်တဲ့ခံဥပဒေတရားရေးလက်ဆွဲဥပဒေယုံများလက်ဆွဲတိတောဥပဒေလောင်ကစားဥပဒေပြင်အခြားတည်တင်တည်ထိုက်တဲ့ဥပဒေဆိုင်ရာအကြောင်းအရာတွေကိုပို့ချပေးနေတာလို့လည်းသိရပါတယ်တင်တန်းကိုကျောင်းသူ16ဦးနဲ့ကျောင်းသား26ဦးစုစုပေါင်း42ဦးတက်ရောက်နေတယ်လို့တင်တန်းကာလ2လဝန်းကျင်ရှိနေပြီဖြစ်ပါတယ်အာဏာသိမ်းပြီးတဲ့နောက်တရားဥပဒေစိုးမိုးမှုနဲ့အုပ်ချုပ်ရေးရန်တရားပြတ်သုံးသွားတဲ့ဂရင်းနီပြည်မှာတော်လိုင်းရင်အားစုတွေထိန်းချုပ်ထားတဲ့နေရာတွေမှာတရားဥပဒေစိုးမိုးနိုင်ဖို့အတွက်တရားရေးလုပ်ငန်းတွေကိုအထောက်အကူပြုစေဖို့ရည်ရွယ်တာဖြစ်တယ်လို့လည်းဆိုပါတယ်ဂရင်းနီပြည်ပြည်သူမျိုးနဲ့အတွင်းကရွာတရွာမှာမနေ့ကမနက်ပိုင်းကနေအိမ်ပြန်လာကြည့်တဲ့ဒေသခံတွေကိုစစ်ကောင်စီအခြေဆိုင်ခမရ931တပ်ကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ကလက်နက်ကြီး3လုံးထက်မနည်းကိုရွာထဲကိုပစ်ခတ်ခဲ့တာဖြစ်ပါတယ်ထိခိုက်ဒဏ်ရာရတဲ့သူမရှိပေမဲ့ဒေသခံတွေကစိုးရိမ်ထိတ်လန့်ခဲ့တယ်လို့ဆိုကြပါတယ်အဲ့ဒီရွာမှာတော့အိမ်ကြီးက84လုံးလောက်ရှိပြီးလူဦးရေ400ကျော်ရှိတယ်လို့ဆိုပါတယ်ຫນွေရာတီကိုရောက်လာပြီးဖြစ်တဲ့
จ้ามีเวอันนี้กันในกากวยนายผู้สิบิชาวเนี่ยได้ดีตากันด้วยฮะตีเวชาวด้วยอไม่ด้วยปีนี้ได้เองด้วยกูแต่ชีพเปลี่ยนลูกจาระพี่ปารีและในจีพี่ขามูอับยังสิกังสีตะพวยกาตะสวยเกเรยักวันเนยวารีเทมามีเมียวไม้หน่วยทางท่าเกล้าจ้าสิบิชาวเนี่ยได้ดีตากันด้วยกูนี่กูมาเปลี่ยนชาผู้ตัวเลยตะพวยรวยกาไต่ต้นชาบารีလုံးချုပ်ရေးနဲ့တည်ငြိမ်ရေးအာမခံချက်ရှိဖို့ချင်းမြင့်နဲ့တောင်ပိုင်းပလဲဝါမြို့နယ်ဒေသတစ်ခုလုံးကရခိုင်တပ်တော်ရဲ့ထိန်းချုပ်မှုအောက်မှာဆက်ထားမှာဖြစ်တဲ့အကြောင်းမနေ့ကတင်းစာရှင်းလင်းပွဲမှာရခိုင်တပ်တော်ရဲ့ပြောခွင့်ရဦးခိုင်ဒုက္ခကပြောပါတယ်ချင်းလူမှုအဖွဲ့အစည်းတွေကိုပလဲဝဒေတာတစ်ခုတည်းစိုးရိမ်ပူပါနေတာထက်ချင်းပြည်နယ်တပြည်လုံးလွမြောက်ရေးပုံမှန်အယုံစိုက်စီလို့တဲ့အကြောင်းရခိုင်တပ်တော်ရေးပြောခွင့်ရဦးခိုင်ဒုက္ခကပြောပါတယ်ရခိုင်တပ်တော်ရေးအနေနဲ့ပလဲဝဒေတာကိုအသက်တွေဘဝတွေများစွာပေးဆပ်ပြီးပြည်သူအတွက်လွမြောက်ဖို့အတွက်ဆောင်ရွက်ပေးထားပြီးဖြစ်တယ်လို့လည်းဆိုပါတယ်ဒေတာရဲ့လုံခြုံရေးအုပ်ချုပ်ရေးကိစ္စရပ်တွေကိုတရားဥပဒေရေးရာကိစ္စတွေလူမှုရေးတဟစာတာဖြစ်ဖို့စီမံအုပ်ချုပ်ရေးကိစ္စတွေစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့စတဲ့ကိစ္စအဝဝကိုယူရတဲ့အရင်နေနဲ့ဒေသခံပြည်သူတွေနဲ့ပူးပေါင်းပြီးဆောင်ရွက်သွားဖို့ရှိတဲ့အကြောင်းလည်းပြောဆိုထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကချင်ပြည်မိုးမောင်းမြို့နယ်နဲ့မိုင်ချန်ရံကြားမှာရှိတဲ့ရွာတရွာကဒေသခံတွေရဲ့ဆက်ခင်းမှာမြေရှားတပ်ထုတူးဖော်နေတာကိုရက်တံပေးဖို့ဒေသခံပြည်သူတွေကတောင်းဆိုနေကြပါတယ်။ဘသူတွေကဘာလို့တောင်းဆိုကြတာလဲဆိုတာကိုတော့ကချင်သတင်းဌာနကအမှုအသတင်းပေးပို့ထားပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KIO ကဗျန်ဝိုင်ဆိုတဲ့ရွာကဒေသခံတွေရဲ့ရှောက်ကောဆိုက်ခင်းရှိတဲ့လက်ကတ်တောင်တကြောကိုမြေရှားတပ်ထုတူးဖို့ခွင့်ပြုထားတာဖြစ်ပြီးတော့ချန်ပိုင်ရှင်ဒေတာကန်တွေကိုလည်းခြံထဲဝင်ခွင့်ပိတ်ထားတယ်လို့ဒေတာကန်တွေကပြောပါတယ်။အင်းမန်တို့ကချမ်းမိုင်ကောက်ဆောက်ချမ်းမိုင်ပြောမှတောင်းကြောင်းအစပိုင်းတော့စံတက်တူးဖော်တဲ့အချိန်တွေကဘလို့လဲဆိုတော့စံတက်တော့အခုဒေတာခန်တွေရဲ့ချမ်းမြူတဲ့လျှောက်ကမြေရှားတထုအထွက်ကောင်းမဲ့အနေအထားရှိလို့တဲ့အခုကအမြန်ဆုံးတူးဖို့တထုတူးဖော်ရေးစတင်နေပြီပစ္စည်းတွေကအစည်းတွေနဲ့စက်တိုက်တင်ပို့နေတယ်ဒေတာခန်တွေသဘောမတူတဲ့ဂျာကအနားမထောင်မဲ့တူးဖော်နေတယ်အခုဒီရွာသားတွေကိုခြံထဲကိုတောက်ခွင့်မပေးဘူးပြိပင်ထားတယ်။ဒီကူဝဲထားတယ်။လင်းကြီးခဏကြောင်မီကူမှာဆယ်ရမှာတုံးတဲ့လူဖာမကျော်။ဒါပြင် KIA တပ်ဖွဲ့ဝင်တွေဟာမြေရှားတူးဖော်တာနဲ့ပတ်သက်လို့ဒေတာကန်တွေကိုအသက်အန္တရာယ်ထိခိုက်စေတာမျိုးတွေအထိချိန်ချောက်တာတွေပါရှိနေတယ်လို့ပြောပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာနောက်ဆုံးအပတ်ကတော့ဒေတာကန်ပြည်သူတွေစုပြီးတော့ KIA ရဲ့အရှိတိုင်းဘိုးဌာနချုပ်ကိုတွားပြီးတပ်ဆိုင်ရာတွေနဲ့တွေ့ဆုံခဲ့ပါသေးတယ်။အဲ့ဒီတွေ့ဆုံမှုမှာတော့ KIO ဘက်ကဒေတာကန်ကြီးကန့်ကွက်တဲ့နေရာမှာမြေရှားမတူးဖို့ဘူးသဘောတူခဲ့ပေမဲ့မြေပြင်မှာတော့ KIO ဘက်ကမြေရှားတက်ထုတူးဖို့မှုတွေစတင်နေပြီဖြစ်တာကြောင့်အတက်မိုးဝဲညောင်းပြူရနေရာဆုံးရှုံးထိခိုက်နေတဲ့ဗျန်ဝိုင်ရွာသားတွေကတော့စိတ်ပူပင်နေကြတယ်လို့ပြောပါတယ်။ဒေကွန်နာဤကောင်မီကကောင်ချင်မီခမ်းပြေတချို့ကစိုက်ပြုံးမီတဝိုက်ထီးသွားတယ်တချို့ကတော့ရှော့ကောတွေစိုက်ထားတဲ့စိုက်ခင်းကြီးတစ်ခုလုံးထိခိုက်ရှုံးရှုံးနေတာရှိတယ်တချို့ကကြတော့အရေးအတွက်ရည်ထားပြီးရောချေးပေးမှဆိုပြီးစကားနဲ့ပြောထားတယ်။တချို့ကတော့ခက်ခဲတာကြောင့်ရောချေးပေးရင်တော့ရောချေးငွေယူမှဆိုပြီးတိုးဝင်နေတာတယောက်တလီရှိပေမဲ့ဒီလိုကျွန်တော်တို့စိုက်ခင်းမှတူးဖော်တာကိုတော့လုံးဝလက်မခံဘူးဆိုတဲ့သူတွေလည်းအင်ချေစေးအသက်ရှိတယ်။အခုကမြေရှားတူးတူးဖော်တာကန့်ကွက်တာဟာမြေရှားတူးတူးဖော်မှုကိုလောဘစိတ်နဲ့နှီးစနစ်ကြကြတူးဖော်မှုမဟုတ်တာကြောင့်ကန့်ကွက်နေတာဖြစ်တယ်။လောဘလောဘရဲ့ရှင်နာနှီးစနစ်ကိုထူရှော်လာမှုလို့ဆိုနေခါရယ်လား။ဒီကိစ္စနဲ့ပတ်သက်ပြီးတော့တက်ဆိုင်ရာ KIO KIA ဘက်ကို KNG သတင်းဌာနကဆက်သွယ်နေပေမဲ့ဆက်သွယ်လို့မရသေးပါဘူး။ကချင်လွတ်လပ်ရေးအဖွဲ့ KIO ဟာပြီးခဲ့တဲ့2023ခုနှစ်နစ်ဆန်ပိုင်းကနေစပြီးတော့အဲ့ဒီနေရာတကြောကိုမြေရှားတပ်ထုတူးဖော်ဖို့စတင်လာတာလည်းဖြစ်ပါရခင်ဗျာ။ဂရင်းနီပြည်ဒီမော့ဆိုမြို့ပေါ်ရက်ွက်နယ်ရွာတွေထဲမှာတော့စစ်ကောင်စီတပ်ဖွဲ့တွေမရှိတော့ပေမဲ့မြေမြုပ်မိုင်းတွေကြောင့်ဒေသခံတွေနေရပြန်လည်နေထိုင်ခြင်းမရှိသေးဘူးလို့ဆိုကြပါရယ်အချိန်ဤအသေးစိတ်ကိုတော့ကနရာဝတီတိုင်းသတင်းဌာနကမော်လင်းမြာကစူးစီးထားပါရယ်ဂရင်းနီပြည်ဒီမော့ဆိုမြို့နယ်တွင်ကမြို့ပေါ်ရက်ွက်နယ်ကျေးရွာတွေကိုပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလကလေးကတော်လိုင်းရဲတပ်ဖွဲ့တွေကနေထိန်းချုပ်ထားနိုင်ပြီးဖြစ်ပေမဲ့မြေမြုပ်မိုင်းအန္တရာယ်တွေကြောင့်ဒေတာခံပြည်သူတွေနဲ့ဆက်ရှောက်တွေဟာနေရပြလဲနေထိုင်ခြင်းမရှိသေးဘူးလို့ဒေတာခံတွေကပြောပါတယ်။ဒ
ถ้าเป็นสักการสิ่งเช่นใส่ตาหิรุกันเนี่ยแล้วในจีบเข้ามือเลยสิ่งที่เรารู้จู่มอสมีดีตาขันตุกับเบี้ยวไปเลยตอนนี้เขาจะลงว่ามันเนี่ยได้บ่าวแล้วสูบูแล้วก็ตาเปิดเลยสิ่งที่เรื่องสิอันที่หูสิคุยยาเลยอันที่เดี๋ยวนี้ลินิคมาเลยสิ่งที่เรื่องตัวจังมันเนาะอาจจะมีเบื้องมาตาเปิดบลูเปลี่ยนขึ้นมาแล้วมาจีพี่ต้องสุดแล้วเนี่ยนี่เขาจะร้องเลยรู้เลยตัวละล่ะพี่มาเลยสุ่ยยาเลยอะไรเขาจะร้องมันจะเนี่ยได้บ่าวนักท่องเที่ยวต้องคุณในนวมบาลาสเตย์ในมาซาติงเกเรลอยกอมิวปอติลิลงสิสิยจาวทุมอสุมิวปอมาตัสเวนิทันเคเรสกังสิตาอาลงฮะมิวเรกันในสกวาตัวเคบีพิบารีตัสโฮตัวเรสกังสิตาฮะตรูนิทันตัสเวเกเรทุมอสุมิวในจุมาชีเรจีวายักเวริมามีมิวมาอัญญาปยาทองทาเคดโลสกังสิกาเฉมยุยลีจาวต้องตัดขายมูพิลงนีราจาวนิยาปยาลุมิยาเตบุโลKNDF 3เนี่ยเปลี่ยนใจตาวินชิตุตุอูกะกันรอรีทางการนี่จะเสดีตาคันวิโกตีไปทาบาร์เอสกังสิตาสักแค่เนี่ยยักษ์เวรีก็เลยดาสกังสิตาเนี่ยตีโมวีเรนี่อะไรเพื่อเนาะส่วนสกังสิตาเพื่อการนี่ดาเล่นจีเนี่ยพิจารณามีเรื่องสิ่งไหนเนี่ยนับรอดีตุลิพีดีอะไรยักษ์เวรีตุลสกัดตัวเรนี่อะไรก็ลีจังพิจารณาเรื่องสิ่งไหนเนี่ยเออลีจังอันเดียร์ได้ชินายโน่วะเนาะว่าบาลูเดสโรดาเออซึ่งแม้พี่ป๋าเขาเนี่ยซึ่งส่งพี่เขาได้ตัวจอมลูเออลูซาร์อันเดียร์ได้ชินายได้ตัววะเนาะเออพี่อันเดียร์นี่ทางพูดตัวก็รอเออไม่ติดเตือนลูเว้เออเปลี่ยนเลยวะเนาะทุกโมสมีดีตาแคมปีดูริฮะนี่เองแต่ชีวิตเปลี่ยนลงจากไปแม่พี่อันเดียร์นี่ทางชีโรมีชีจ้าได้บ่าวแล้วตลอดมาเลยทุกโมสูชินสายสกังสิตาเยรุกันเนี่ยแล้วในจีพี่เขามูเรลสังนี่เรลุตียาบาร์เลยကောင်စီကစစ်မှုမထမ်းမနေရဥပဒေကိုအသက်သွင်းပြီးတဲ့နောက်မှာစစ်မှုမထမ်းလို့တဲ့လူငယ်400ကျော်ဟာ KNU တထုံခရိုင်စီမှာဝင်ရောက်ခိုးလုံလာကြပါတယ်အပြည့်စုံကိုတော့တန်လွင်တိုင်းသတင်းဌာနကအီမီဆန်ကစူးစီးထားပါတယ်ရွေရောက်ပြီးသားနိုင်ငံသားတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ဆိုတဲ့စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်စစ်မှုမထမ်းလို့တဲ့လူငယ်400ကျော် KNU တထုံခရိုင်ထံဝင်ရောက်ခိုးလုံနေတယ်လို့တထုံခရိုင် PDF တာဝန်ခံကတန်လွင်တိုင်းကပြောပါတယ်အာနာရှင်ရောဥတန်းရွှေလက်တဲ့2010ခုနှစ်မှာပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြီးခဲ့တဲ့ဖေဖော်ဝါရီ10ရက်နေ့မှာစတင်အသက်သွင်းခဲ့တာပါစစ်မှုထမ်းဥပဒေအသက်သွင်းကြောင်းကြေညာပြီးတလနီးပါးကာလတွင်ကင်မျိုးသားစည်းရုံး KNU တထုံခရိုင်ထဲဝင်ရောက်ခိုးလုံမှုနိုင်ငံတော်ကလူငယ်600ကျော်ဆက်သွယ်ခဲ့ပြီးအဲ့ဒီကလူငယ်400ကျော်ရောက်ရှိလာပြီလို့သိရပါတယ်ဝင်ရောက်ခိုးလုံလာတဲ့လူငယ်တွေကိုတော့ KNU တထုံခရိုင်အစီအစဉ်နဲ့ဟင်းဒီဆောက်ရှောက်ပေးတာပြီးနောက်ပိုင်းမှာသူတို့တွေရဲ့သဘောဆန္ဒအတိုင်းကုညီဆောင်ရွက်ပေးသွားမယ်လို့တတုံခရိုင် PDF တဝန်ခံကိုအေးမင်းထွန်းကပြောပါတယ်ဒီလိုလုပ်မလားဟိုတင်းတဲ့တက်လားဒီလိုလုပ်မလားရှင်လီလုပ်မလားအဲ့တော့လားဒီတိုင်းပဲဟိုစီးမှုတိုင်းကျွန်တော်လာကိုလုံးလာလားဟိုစီကြမှုတာစီတာလည်းရှိရအောင်နော်အဲ့ဒါမျိုးတွေကတော့ကျွန်တော်ဒီကတိသေးတာပေါ့မလုပ်ရမယ်ဆိုတဲ့ဟာကတော့ဒီမှာရှိတဲ့အတွက်ဒီတိုင်းမျိုးတော့ဆက်လက်ကျွန်တော်တို့ဟိုKNU တထုံခရိုင်တိုင်းဝင်ရောက်ခိုးလုံလာတဲ့လူငယ်တွေဟာတော်လိုင်းအင်အားစုတပ်ဖွဲ့တွေကတဆင့်ဆက်သွယ်ဝင်ရောက်လာတာဖြစ်ပြီးအဲ့ဒီထဲမှာမျိုးသားအများစုပါဝင်နေကအမျိုးသမီးပါဝင်မှု200ခန့်လုံးရှိနေတယ်လို့သိရပါတယ်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအရမျိုးသားဟာအသက်18နှစ်ကနေ55နှစ်အထိအမျိုးသမီးဟာအသက်18နှစ်ကနေ35နှစ်အထိအနည်းဆုံး2နှစ်ကနေ5နှစ်အထိစစ်မှုထမ်းဆောင်ရမှာဖြစ်ပါတယ်စစ်ကောင်စီကတော့စစ်မှုထမ်းအပတ်စဉ်တစ်ကိုလာမယ့်တကြံပြီးစတင်သွားမယ်လို့အသိပေးထားပြီးတပတ်နေလူပေါင်း 9,000 တစ်နှစ်လူပေါင်း 6,000 ထိစစ်မှုထမ်းရန်ဆင့်ကျော်သွားဖို့စီစဉ်နေပါတယ်စစ်မှုထမ်းဥပဒေကြောင့်လူငယ်လူရွယ်တွေဟာတော်လှန်ရေးတပ်ဖွဲ့တွေထံဝင်ရောက်တာထိုင်းပါဝင်ပြည်ပနိုင်ငံတွေကိုတရားဝင်အပြင်တရားငွေနှမ်းကြောင်းတွေကနေလုံရင်းနဲ့ထွက်ခွာတာတွေရှိနေပါတယ်ကရင်မျိုးသားစီယုံ KNU ပါဝင်တော်လိုင်းအင်အားစုတပ်ဖွဲ့တွေကစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုပြည်သူတရလုံးဝိုင်းဝန်းစန့်ကျင်ကြဖို့နဲ့တော်လိုင်းတပ်ဖွဲ့ထံဝင်ရောက်ကြဖို့တိုက်တွန်းလာပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။